အရင်တုန်းကမသိလို့စဉ်းစားကြလူဘဝတဲ့နတ်ဘဝကောင်းမလားနတ်ဘဝတဲ့ဗြဟ္မဘဝကောင်းမလားဆိုပြီးကြလားဥလာဘူးတို့စဉ်းစားမိကြစဉ်းစားမိအဲ့ဒီတေဇောလောင်မှုကိုမသိသေးခင်ငုံကတော့ဖြင့်ဒါလူတဲ့နတ်တော်တယ်နတ်တဲ့ဗြဟ္မာတော်တယ်ဆိုတာကိုစဉ်းစားကြရင်စဉ်းစားကြမှာပါပဲမှန်ပါပါသို့တော့အခုချိန်မှာဖြင့်ဇိရဏတေဇောရအောင်လုပ်တဲ့တေဇောကိုဒကာဓမ္မတွေကြာကြာနာနာသိတဲ့အတွက်ဘယ်ဘဝရောက်ရောက်အိုအောင်လုံးမှာပါရာကြီးပဲမှန်ပါပါရှင်းမလားရှင်းပါဘယ်ဘဝရောက်ရောက်အိုအောင်လုံးမဲ့တေဇောကဘယ်နဲ့တော့ပါရာကြီးရုပ်မှာလည်းပါရာပဲနာမ်မှာလည်းပါရာပဲလို့ဆုံးဖြတ်ချက်ချလိုက်ပါတော့မှန်ပါပါကောင်းပြီဒါဖြင့်ဒကာဓမ္မတို့အိုအောင်နေလုပ်သလားဆိုတော့သေအောင်လဲတေဇောပဲမှန်ပါပါသဘောကျလားသေအောင်လုပ်တာရောသေပါပါမယုံရင်လူသေးစွမ်းကြည့်ရင်ဒကာဓမ္မတို့အေးသွားပြီဆိုတော့တေဇောမရှိတာနဲ့တေဇောကကဲမင်းတို့ကိုဖြင့်ဒီကနောက်ဆုံးမိလောင်ရင်လောင်ပြီးဒီကလာပေးလိုက်မယ်ဆိုတော့တေဇောလဲသူပတ္တိသူယုတ်သိမ့်ပါရောဒကာဓမ္မတွေလည်းလောင်းပြင်ရတယ်မှန်ပါပါမပြင်ရဘူးလားပြင်ရပါအဲ့ဒါဒီဘယ်သူပါလဲမတုံးလို့မေးတော့တတ္တာလဲတေဇောမှန်ပါပါအိုအောင်လုပ်တာတေဇောပါရှင်းမလားရှင်းပါတတ္တာရောတေဇောပါဒါဖြင့်ဒကာဓမ္မတို့အိုသေးဆိုတဲ့နှစ်ခုဒီကားလို့ဆိုလို့ရှိရင်ဒကာဓမ္မတို့ခန္ဓာကိုယ်ကြီးရတဲ့ပုဂ္ဂိုလ်တေဇောကပါသည်ဖြစ်လေသောကြောင့်ဒီတေဇောဒီကားလို့ရှိရင်ခမည်းတော်ယံသူအကြီးဆုံးပဲဆိုတာမှတ်ချက်ချပါမှန်ပါပါတေဇောကပါလိမ့်ယံသူအကြီးဆုံးပါတေဇောမပါပဲနဲ့လေဒကာဓမ္မတွေနေလို့မဖြစ်ဘူးမှန်ပါပါရှိပြန်တော့လည်းအိုအောင်သေးအောင်လုပ်ပြန်တယ်မရှိပြန်တော့လည်းသုတ်တန်ပို့ရတယ်ရှိပြန်တော့လည်းအိုအောင်သေးအောင်လုပ်တယ်ဒါဖြင့်ယံသူနဲ့အတူတူနေရတဲ့ဘဝမှန်ပါပါသဘောကျကြလားဘာနဲ့အတူတူနေရပါလိမ့်ဒါကြောင့်ဇရာပိဒုက္ခသစ္စာဆိုတော့ဘယ်ပုဂ္ဂိုလ်များညာသေးတေဇောကလေမညာဘူးဘုရားလည်းဘုရားသခင်ကိုရမကြီးကနေသာလုံးနေတဲ့ခါကျတော့ရှင်အနန္ဒကအရှင်ဘုရားရေးတွေတွန်းလိုက်ပြီးမွေးညင်းပေါက်ကလေးတွေများလဲတော်ကျယ်ပြီးဒီကလာနေပါပေါ့လားဘုရားဆိုတော့ဇရာရမောမိဇရာနာတိတော်ကွဘုရားရဲ့လွန်ခဲ့တာမဟုတ်ဘူးကွဒီဇရာဆိုတဲ့တေဇောကငါလည်းလောင်တာပဲဘုန်းတော်ရှင်ကံတော်ရှင်ဉာဏ်တော်ရှင်ဆိုအတုမရှိပုဂ္ဂိုလ်ကြီးရဲ့လို့ညာသေးရဲ့မညာပါဘူးမညာတော့ဒီတေဇောပါတွေ့ဒီကိုယ်တော်ကြီးဟာလေအိုးတယ်နောက်ဆုံးပိတ်အင်းရင်ပိတ်မျိုးကြားမှာပြိဋိဘံစံတယ်ဆိုတာတေဇောပတ်ချိုက်မှန်ပါပါရှင်းမလားရှင်းပါဒါဖြင့်ကျွတ်တို့လိုပါမွှားပုဂ္ဂိုလ်တွေကြတော့ဒီတေဇောကဘုန်းတော်ရှင်ကံတော်ရှင်တောင်မှဖာမနှိမ့်ဆက်တဲ့ပိဋိနာထောဆိုတဲ့ဒုက္ခသစ္စာနှိမ့်ဆက်တတ်တဲ့တရားဖြစ်နေသောကြောင့်ကျွတ်တို့ဖြင့်ချွင်းချက်ပေးပါမလားလို့မေခွန်းထုတ်ရင်ဘယ်လိုဖြေကြပါဒါဖြင့်တေဇောပါနေသောကြောင့်ဒကာဓမ္မတို့တေဇောဒီကားလို့ရှင်နှိမ့်ဆက်တတ်သောကြောင့်ဒုက္ခသစ္စာသေအောင်တတ်တတ်သောကြောင့်ဒါဖြင့်ဇရာပိဒုက္ခသစ္စာမရဏံပိဒုက္ခသစ္စာသဘောကျဒါဖြင့်ဒီဒုက္ခသစ္စာကိုဒကာရပတွေလက်သေးရှာကြဇရာမရဏဘာသစ္စာပါလိမ့်တေဇောကဝင်ပြီးနှိမ့်ဆက်လိုက်တာဒကာရမတို့မြင်တဲ့အတိုင်းသိတဲ့အတိုင်းပဲဖရာလည်းမရှောင်မန္တမင်းကြီးလည်းမရှောင်ပြမမင်းကြီးလည်းမရှောင်ပုဝရရပုဂ္ဂိုလ်တ attva ဟူသမျှတို့ကိုလည်းမရှောင်ရှားဘူးအကုန်လောင်ပြီးအိုအောင်သေးအောင်လုပ်တယ်ဆိုတာရှင်းမလားရှင်းပါသူဘာသစ္စာဖွဲ့ကြညာဓမ္မပဲအပြင်းနှိမ့်ဆက်သောကြောင့်သရာတေဇောဒုက္ခသစ္စာအနှိမ့်ဆက်ခံရသောကြောင့်လည်းဒုက္ခသစ္စာနှိမ့်ဆက်တတ်သောကြောင့်လည်းဒုက္ခသစ္စာဒါဖြင့်တရားဓမ္မတို့ဒီခန္ဓာကြီးထဲမှာဒီသရာပါပြီးဒီကလာအိုအောင်လုပ်တတ်တဲ့တရားသေအောင်လုပ်တတ်တဲ့တရားပါနေတော့ခန္ဓာတောင်းတဲ့ပုဂ္ဂိုလ်ဒီဥခြင်းစိုးနဲ့ကျုံရပါလို့ဤမှန်ပါပါသေခြင်းစိုးနဲ့ကျုံရပါဒါကြောင့်ဘယ်ခန္ဓာမှတရားဓမ္မတွေမကောင်းဘူးနှိမ့်ဆက်မဲ့ခန္ဓာကြီးပဲလို့မှတ်လိုက်စမ်းမှန်ပါပါသဘောကျလားကျပါပါဒါဖြင့်သရမရဏဘာသစ္စာဒုက္ခသစ္စာဒါဖြင့်တရားဓမ္မတွေဒုက္ခသစ္စာဖြစ်ခဲ့လို့ရှိရင်ဖြင့်ဒုက္ခဖြစ်ကြောင်းရှာအောင်မှန်ပါပါမ
မရှားပဲဘူးလားဒုက္ခသစ္စာဖြစ်ခဲ့တော့ဘာရှားမလဲဒုက္ခဖြစ်ကြောင်းရှာတော့ဩဒီဘက်ကတစ်ခုချလိုက်ဒကာဓမ္မတွေဒီဘက်ကတစ်ခုကြည့်ပါတဲ့ဒါဘာပါလိမ့်မလို့မေခွန်းထုတ်လို့ရှင်းဇာတိသဘောကျဇာတိပြိတ္တိနေမိလို့ဇရာမရဏနဲ့ဟုတ်လားအသက်ထွေးရတယ်ဆိုတာပေါ်လာကြပေါ်လာပါဇာတိပြိတ္တိနေမိလို့ဇရာမရဏနဲ့အသက်ထွေးရရှင်းကြဒါဖြင့်ဇာတိကအကြောင်းဇရာမရဏကအကျိုးသဘောကျဒါဖြင့်ဒကာဓမ္မတို့ဇာတိဆိုတာပုဂ္ဂိုလ်အစဇာတိကသဘောကျပုဂ္ဂိုလ်တ attva အစဘယ်ကပါလဲပုဂ္ဂိုလ်တ attva အစဇာတိကဖြစ်ပြီးဒီကလာနေသောကြောင့်ဇာတိရှိလို့ရှိရင်ဖြင့်ဇရာမရဏပြေးလို့မလွတ်ဘူးလွတ်ပါမလားရှင်းကြပါလားဒါဖြင့်သူကအကြောင်းသမုဒိယသစ္စာဇရာမရဏကအကျိုးဒုက္ခသစ္စာပေါ်ကြပါလားဇာတိကပါတဲ့ဇရာမရဏကအကျိုးဒုက္ခဒါဖြင့်လူဘဝတောင်ဒီကရရင်ဒီဆုံးမှာနတ်ဘဝတောင်လည်းဒါဆရဒါဆရပြီဒီဆုံးမှာမြမဘဝရရင်လည်းဇာတိဆရပြီးတော့ပဲဆုံးမှာဒါဖြင့်ဒကာဓမ္မတို့ဆင်းရဲအစနဲ့ဆင်းရဲဆုံးပဲရှိပေါ်ပါလားဇာတိပိဒုက္ခသစ္စာဆင်းရဲအစဇရာမရဏံပိဒုက္ခသစ္စာဒါဖြင့်ပုဂ္ဂိုလ်သတ္တဝါတွေဒီအစဘာသစ္စာလဲအဆုံးပေါ်ပါလားအစမှာအဆုံးမှာဒါဖြင့်ဒကာဓမ္မတို့ခမည်းတော်ကျွတ်တို့ဤဖြစ်စဉ်အားဖြင့်သစ္စာဉာဏ်မျက်လုံးတက်ပြီးကြည့်လိုက်တဲ့အခါကျတော့အစလည်းမကောင်းအဆုံးရောအလယ်ရောအလယ်မှာလည်းဇရာဆိုတာဒုက္ခသစ္စာပဲအဆုံးမရဏကအစဇာတိကရှင်းမလားဒါဖြင့်ဒကာဓမ္မတို့အလုံးဒကာဓမ္မတို့ဘာများဖြစ်ချင်သေးသလဲဖြစ်ချင်တာဟုတ်လားဖြစ်ချင်ဇာတိပါပဲဒကာဓမ္မတို့ရှင်းမလားဖြစ်ချင်ဘာခေါ်ကြအဲ့ဒီဇာတိသာရတဲ့အခါကျလို့ရှင်းဖြင့်ဇရာမရဏရိဟူသောခொနကပြောခဲ့တဲ့ဝဲကြီးလိုင်းတဘိုးနဲ့အသက်ထွက်ရမှာပဲမထွက်ရပဲဘူးလားရှင်းကြဗလားဒါဖြင့်ဇာတိပစ္စယဇရာမရဏဇာတိကြောင့်ဘာဖြစ်တယ်ကောင်းပြီဒါဖြင့်ဇာတိကသမုဒိယသစ္စာမှတ်လိုက်စမ်းဇာတိကဇရာမရဏကကောင်းပြီဒါဖြင့်ဒကာဓမ္မတို့ဇာတိကပါတဲ့ကောင်းပြီဇရာမရဏကဒုက္ခသစ္စာဒါဒကာဓမ္မတွေအခုပါဇက်ကသေသေးချာချာပြောနိုင်တယ်ဥလားဝီမှန်ပါပါသေချာပြောနိုင်တဲ့ဉာဏ်ဒီယနေ့တရားပွဲမှာဒကာဓမ္မတွေရပါတယ်မှန်ပါဒီဉာဏ်ရလိုက်ပါတယ်ဇာတိကဘာသစ္စာတဲ့ဒုက္ခသစ္စာသမုဒိယသစ္စာထားလိုက်ပါတော့ဒကာသိရအကြောင်းကျိုးခွဲလိုက်တော့ဇာတိကဘာပါလိုက်ဇရာမရဏကရှင်းမလားဒါကပရိသမိရာမဲ့ပါဠိတော်သုတ္တနိဗ္ဗာန်မြန်လာတဲ့အဓိပ္ပာယ်ကိုပြောနေတယ်လို့ဒကာဓမ္မတွေပတ်ပါဇာတိကသမုဒိယသစ္စာဇရာမရဏကဒုက္ခသစ္စာခင်ဗျားတို့ဝန်ထဲမှာဘဒုကသမုဒိယဘဒုကဒုက္ခလို့သိတဲ့ဉာဏ်ကမက်ကသစ္စာရှင်းမလားခင်ဗျားတို့ဇာတိကဉာဏ်နဲ့ပြောတာမဟုတ်လားအဲ့ဒီဉာဏ်လေးကဘာပါလိမ့်ဇရာမရဏကဘာသစ္စာလဲအဲ့ဒီဒုက္ခသစ္စာကိုပြောနိုင်တဲ့ဉာဏ်လေးကဒါဖြင့်ဒကာဓမ္မတို့သမုဒိယသစ္စာကိုလည်းခင်ဗျားတို့သိတာမက္ကသစ္စာနဲ့သိတယ်ဒုက္ခသစ္စာကိုသိတာလဲမက္ကသစ္စာသဘောကျဒါဖြင့်ဒကာဓမ္မတို့ခင်ဗျားတို့သစ္စာဘယ်နှပါးသိသွားသလဲလို့မေခွန်းထုတ်လို့ရှိရင်၃ပါးသိပါပြီဗျာမစွန့်နိုင်ဘူးလားဇာတိကဇာတိကသမုဒိယသစ္စာဆိုတာသိအဲ့ဒါကတစ်ချက်ဇရာမရဏကခ
ခင်များတို့ဝင်တဲ့သိလုံးလေးကဒါရင်သစ္စာဘယ်နှပါးကိုယ်ပိုင်ရသုံးပါးကိုယ်ပိုင်ရတယ်ဆိုတာရှင်းမလားရှင်းပါဘူးကောင်းပြီဒါဖြင့်ဇာတိရောဇာမရဏရောခင်များတို့ချုပ်အောင်ရှုနိုင်တဲ့ပုဂ္ဂိုလ်ဖြစ်တာကဇာတိပြတ်တာကဇရာမရဏဖြစ်ပြအဆုံးမြတ်ရအောင်ရှုနိုင်တဲ့ပုဂ္ဂိုလ်ကြတော့ဖြစ်ပြဆုံးတာဒီနိရောဓသစ္စာဖြစ်ပြဆုံးတာဒီပါတော့အဲ့ဒီလိုဆုံးအောင်လိုက်နိုင်တဲ့ပုဂ္ဂိုလ်မှာသစ္စာ၄ပါးအပြည့်စုံမရဘူးလားမရပါဘူးပြန်ပြောစမ်းဇာတိကပါတော့ဇာမရဏကသိတာလေးကဒါလည်းတစ်ခုချုပ်အောင်ရှုနိုင်လို့ရှိရင်ချုပ်သွားရင်သူတို့ဘာခေါ်ပါခင်ဗျားတို့မှာဒီသစ္စာလေးတစ်လုံးပဲလိုပါတော့တယ်တပည့်ကြဒါနှစ်ခုချုပ်အောင်ရှုနိုင်လို့ရှိရင်ဖြင့်ဘာပေါ်လာမယ်ထင်နော်အဲ့ဒီပေါ်မှုကတော့ခင်ဗျားတို့ဝါများပြီးဒီကလာဒကာဓမ္မတွေကရှုလိုက်မယ်ဆိုလို့ရှိရင်ဖြင့်ဇာတိဆိုတာဒီဖြစ်ပြဟာချုပ်သွားမှာဖြစ်တာလည်းချုပ်မှာပဲမရဏဆိုတဲ့ပြတ်မှုအောင်ဒါဖြင့်ဇာတိဆိုတာမရဏတွေချုပ်ရသိမ်းရနိဗ္ဗာန်ဆိုတာခင်ဗျားတို့ကိုယ်တိုင်ရှုပြီးသိမ်းရမှာသဘောကျပါလားဘာလုပ်ပြီးသိမ်းရမှာပါလဲကိုယ်တိုင်ရှုပြီးဒီကလာဇာတိလည်းမကောင်းဘူးဇာမရဏလည်းမကောင်းဘူးအဖြစ်နဲ့အပြည့်ဖဲရှိတာပဲအဲ့ဒီကဲဆိုခင်ဗျားတို့ဖြစ်ပျက်ကိုမြင်အောင်ရှုလို့ဒီဖြစ်ပျက်တွေမရှိရင်ကောင်းလေစွာဆိုတဲ့ဉာဏ်လာအောင်ရှုလို့ရှိရင်ဖြင့်ဇာတိဟူသေးလည်းအကုန်ချုပ်မှာပဲအခုဖြစ်နေတဲ့ဇာတိလည်းချုပ်မှာပဲပရိသေဇာတိကိုချုပ်မှာနောက်မှသေတာကြီးလည်းချုပ်မှာပဲအခုခဏခဏသေတာကိုချုပ်မှာအဲ့ဒါချုပ်သွားလို့ရှိရင်ဘာသစ္စာနိရောဓသစ္စာဆိုတာပေါ်ဗလားပေါ်ပါဘူးအဲ့ဒါကြောင့်ဒီသစ္စာ၄ပါးကိုတရားဓမ္မတွေသိလိုက်ခြင်းကြောင့်တဲ့ဇာတိလည်းမကြိုက်တော့ဇာမရဏမကြိုက်တော့အဲ့ဒီမကြိုက်တဲ့မဉ္ဇဏ်မလာပြီဘူးလားအဲ့ဒီမကြိုက်တဲ့မဉ္ဇဏ်လာသည်နဲ့တပြိုင်တည်းထဲဘုန်းကြီးတရားဓမ္မတွေမှာဇာတိသမှုတွေလည်းချုပ်ဇရာမရဏဒုက္ခရောရှင်းသွားဒါရင်ဘုရားတို့ပြိဋိဘံစံတယ်ဆိုတာဘာပါလဲမလို့ဆိုတော့ဩဒီနှစ်ခုချုပ်သွားတာဟုတ်ဇာတိလည်းချုပ်ဇာမရဏကဲကျတော့ဥပဒနာညာနဲ့သွန်းလိုက်တော့အဖြစ်လည်းချုပ်အပြည့်တွေရောအဲ့ဒီဖြစ်ပြတွေခြုံငင်းရုပ်သိမ်းရဘာခေါ်ရဒါကြောင့်ဝိပဿနာရှုတဲ့ပုဂ္ဂိုလ်များဖြစ်ပြဆုံးမလားဟေးလို့ဆရာဘုန်းကြီးကမေးလို့ရှိမမေးတယ်ဘူးလားဒါကြောင့်ချုပ်အောင်ရှုလိုက်စမ်းပါလို့ခန္ဓာထဲမှာစိတ်ဖြစ်ပြရှုဆုံးအောင်ရှုရုပ်ဖြစ်ပြရှုတဲ့ပုဂ္ဂိုလ်ကရှုလိုက်လို့မတွေ့တော့ပါဘူးဆိုလို့ရှိရင်ဖြင့်တရားဓမ္မတို့နိရောဓပေါ်တာပဲရှင်းမလားရှင်းပါကောင်းပြီဒီဥစ္စာကအလုစကံလေးအနည်းငယ်ထဲတာပါပရိစ္ဆေသမုပ္ပါကအများကြီးကြံပါသေးတယ်ဇာတိကိုလက်သက်ရှာကြဆိုဥလဘူးတို့တရားသိုက်တို့မှန်ပါပါတရားဓမ္မတို့ဘာလက်သက်ရှာမယ်ထင်တော့ဇာတိလက်သက်ရှာတဲ့ခါကြလို့ရှိရင်ဇာတိဒီဘယ်ကလာပါလိမ့်မလဲလို့မေးဖို့မလိုဘူးလားလိုပါဘူးလိုတော့မနေ့ကကံကလာတယ်ကံကောင်းလို့ပြိတ္တိနေပြကံကြောင့်ပြိတ္တိနေဆိုတော့ကာယကံဝစီကံမနောကံဒီဟုသောကာမဘဝကြောင့်ဘာဖြစ်သဘောကျကာမဘဝကြောင့်ကာမဘဝကြောင့်ကဲပရိစ္ဆေသမုပ္ပါပေါ်လားဘဝပြည့်စရာဇာတိပြည့်စရာဩဒီလိုသွားနေတာပါလားဆိုတာပေါ်လာကြ